ခံစားရမှာပဲဆိုတော့နောက်ပြီးကိုကျင်းစာတော့ဒီတိုင်းမှာခရီးတွေအများကြီးရှိတယ်ကျွန်တော်တို့ဗစ်တိုးရီးယားအရွယ်မှာမဟုတ်ဘူးကျွန်တော်တို့9နှစ်10နှစ်15နှစ်10ကျော်တက်တယ်အများကြီးရှိတယ်ဒီခရီးတွေအနာကတိုင်းပြည်ရဲ့အနာကဟာဒီခရီးတွေအနာကနေဖြစ်နေတယ်ဆိုတော့ဒီဟာကကျွန်တော်လူတို့အနေနဲ့ပါဝင်လုပ်ချတာကျွန်တော်အားရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကျွန်တော်ဒီလောက်တော့မပြောလည်ထားပါဘူးဒါပေမဲ့ဒီလောက်အများကြီးဖြစ်လာတော့လူငယ်တွေအများကြီးမြင်ရတယ်ကျွန်တော်မှတ်သားတယ်လူငယ်တွေပါဝင်မဟုတ်ဘူးဆိုတော့ဘာကြောင့်ဆိုတော့ဒီတိုင်းပြည်ရဲ့အနာကခုနပြောသလိုလူငယ်တွေလည်းတက်ပါတယ်တော့ကျွန်တော်ဘာသာပါလဲကျွန်တော်ဒီနေ့ပါဝင်ခွင့်ရတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်။ဟောပါပြည်သူတွေကိုစားတော့ပြည်သူတယောက်အနေနဲ့ပြောရမယ်ဆိုတော့ကျွန်တော်ညီညာတဲ့အတိုင်းပြည်တွေကိုကျွန်တော်တို့ဒီကျွန်တော်လူအဖွဲ့အစည်းပေါ့ဒီဗမာပြည်အထူးသဖြင့်ကျွန်တော်တို့ဗမာပြည်ကစစ်ကောင်များဆိုတာကျွန်တော်တို့မငြင်းကြတဲ့အတိုင်းပြည်ပေါ့ကျွန်တော်ပြည်တွင်းစစ်ပေါ့ကျွန်တော်တို့တိုင်းပြည်မှာဖြစ်နေတယ်။ပြည်တွင်းစစ်တယ်မဟုတ်ဘူးကွာဒီကျွန်တော်တို့မျိုးပုံပါပေါ့အထူးသဖြင့်နေပြည်တော်လိုတိုင်းပြည်ကိုအုပ်ချုပ်တဲ့ဆုံးရကွယ်ရုံးဆိုင်တဲ့နေပြည်တော်လိုနေရာမှာဖြစ်တဲ့ကိစ္စသေးသေးလေးခလေးတယောက်မှုဆိုပေမဲ့ဒါဟာကျွန်တော်တို့စကားအတိတ်ပဲအများကြီးရှိတယ်ပေါ့တရားဥပဒေစိုးမိုးရေးပေါ့နောက်ပြီးတော့အမှန်တရားပေါ့ကျွန်တော်တို့အမှန်တရားတဲ့ပေါ့ကျွန်တော်ထင်တယ်ကျွန်တော်အမှန်တရားမရှိတဲ့လူအဖွဲ့စီကဘယ်တော့မှနေပြောမှာပေါ့ဆိုတော့ကျွန်တော်တို့ဒီကျွန်တော်ဒီတိုင်းပြည်မှာအမှန်တရားကြီးဆိုးတဲ့နေရာနောက်ပြီးတော့တကယ်လူတိုင်းဟာတယောက်တယောက်ကောက်ွယ်ဆောင်လျှောက်တဲ့လူအဖွဲ့စည်းလေးပေါ့နော်ငင်းငင်းချမ်းချမ်းနေရတဲ့လူတိုင်းကိုဘွားကိုဖန်တီးနိုင်တယ်တော့ပဲတိုက်ပြီးအနာကတိုးတက်ဖို့ပေါ့ကျွန်တော်တို့ငင်းချမ်းမှုမရှိရင်တိုးတက်မှုဆိုတာလည်းမဖြစ်လာပါဘူးဆိုတော့ကျွန်တော်ဆူတောင်းလာတော့ဒီတိုင်းပြည်မှာတရားဥပဒေစိုးမိုးရေးအမှန်တရားတွေပေါ်ထွန်းရင်းနဲ့ငင်းချမ်းတဲ့တိုက်ပြည်ဖြစ်ပါစေလို့လည်းကျွန်တော်ဆုတောင်းပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တကယ်သက်ခင်မတိသေးတံပေးတယ်ဆိုတော့တော့ဒါကတော့ဖြစ်ပြီးမှပေးတယ်အဖြစ်တံပေါ့ကျွန်တော်မြန်မာပြောရမယ်ဆိုတော့မဖြစ်ခင်ကာကွယ်ရမယ်ပေါ့ကျွန်တော်ဖြစ်နိုင်လို့ရှိရင်လုံးဝမဖြစ်အောင်ကျွန်တော်တို့စောင့်ရှောက်အောင်ပေါ့ကျွန်တော်ဒီကလေးတွေအဲ့တော့ကလေးတွေအဲ့လိုအဓမ္မမှုကျွလို့မခံရအောင်ဘယ်လိုကာကွယ်ရမလဲဆိုတော့ကျွန်တော်လူကြီးတွေစဉ်းစားရမယ်ကိစ္စပါဒါကျွန်တော်တို့လူကြီးတွေမှာတာဝန်ရှိတယ်နောက်ပြီးတော့လုံနိုင်ကင်နိုင်လာတော့တကယ်လုံကြုံတဲ့လူအဖွဲ့အစည်းကိုဖန်တီးတည်ဆောက်နိုင်တာလဲလူကြီးတွေပဲလူကြီးဆိုတော့တာမန်ပြည်သူတွေထက်စားရင်ဒီတရားဥပဒေစိုးမိုးရေးပေါ့ဒီလူအဖွဲ့အစည်းကိုကာကွယ်စောင့်ရှောက်နေတဲ့တရားဥပဒေစိုးမိုးရေးကင်တွဲတဲ့ဒီလုံကြုံရေးအဖွဲ့တွေဥမာအထူးသဖြင့်ရဲတပ်ဖွဲ့ပေါ့စဉ်းစားရမယ်ပေါ့နောက်ပြီးတော့ဒီပြန်နဲ့နိုင်ငံတော်အစိုးရအနေနဲ့လည်းငါတို့ဖြစ်ဒီမှာလုံကြုံနဲ့အထူးသဖြင့်ကလေးတွေကိုကာကွယ်တဲ့လူအဖွဲ့အစည်းပေါ့နောက်ဥပဒေပေါ့ဥပဒေရေးတာတင်ဖို့ပေါ့ဘယ်လိုစောင့်ရှောက်ရမလဲပေါ့ကျွန်တော်နော်ဝေးမှာကျွန်တော်နှစ်ပေါင်းများစွာကျွန်တော်နေခဲ့ပါကျွန်တော်ကလေးကျောင်းမှာကျွန်တော်လူကလေးတွေနဲ့ကျွန်တော်10နှစ်ကျော်အလုပ်လုပ်ခဲ့တယ်ကျွန်တော်တို့ဟိုမှာရှိတဲ့ကလေးတွေကလုံခြုံနဲ့လူဖွဲ့စည်းကျွန်တော်လူကြီးတွေကစောင့်ရှောက်တယ်ပေါ့ကျွန်တော်အလုပ်လုပ်ခဲ့တယ်ကျွန်တော်ကတော့တယောက်အနေနဲ့ဒါပေမဲ့သူတို့ဖွဲ့စည်းလူဖွဲ့စည်းမှာအဲ့မှာကျောင်းမှာကျွန်တော်ခုမူဂျိုမှာဖြစ်တယ်ဆိုတော့ကျွန်တော်ပို့ပြီးတော့ဟိုပါပေါ့ထိခိုက်တယ်ပေါ့ဘာလို့ဆိုတော့ကျွန်တော်မူဂျိုမှာကျွန်တော်အတွေ့အကြုံကပြောမှာဆိုတော့ကျွန်တော်တို့ကျောင်းမှာလာတဲ့ကလေးတိုင်းကလုံခြုံတယ်ပေါ့ကျွန်တော်လည်းစောင့်ရှောက်တယ်ဒီနေ့မှကျွန်တော်မှမဟုတ်ဘူးလူတိုင်းစောင့်ရှောက်တယ်မိဘတွေကပါဝင်တယ်ဆိုတော့လူဖွဲ့စည်းရလဲမျက်စိကဝိုင်းကြည့်ကြတယ်ပေါ့ဆိုတော့ကျွန်တော်တို့ဘာကင်မရာမှမတော့ဘာ CCTV မှမရှိတော့မဲ့တောင်းမှလာတဲ့ကလေးတွေကမိဘကစိတ်ချလက်ချထားသွားနိုင်တယ်ညနေစိတ်ချလက်ချပြပြွှေပြွှေလာကြိုပြီးတော့ပြန်သွားနိုင်တယ်ပေါ့ဆိုတော့အဲ့လိုဖွဲ့နေရာလေးဖြစ်အောင်ကျွန်တော်တို့လူကြီးတွေကခံတီးပေးတယ်အစိုးရကလည်းပံ့ပိုးပေးတယ်ဆိုတော့ကျွန်တော်တို့လူဖွဲ့စည်းပါဝင်မှုလို့ရတယ်ပေါ့ဆိုတော့ကျွန်တော်အမြင်မှာတော့တည်တံပေးတယ်ဟိုအစ်တံဒီအစ်တံထက်စာရင်မဖြစ်တာအကောင်းဆုံးပဲဆိုတော့ဖြစ်ပြီးမှအစ်တံပေးရင်တော့လေဒါပေမဲ့ထိခိုက်တဲ့လူတွေရှိသွားပြီညံ့လာတဲ့လူရှိသွားပြီဒီပြန်တဲ့မှာပဲအပြစ်ပေးတဲ့လူကလည်းလုတ်ပြီးမှအပြစ်ခံရတယ်ဆိုတော့ကျွန်တော်တင်နောက်ကျတယ်ပေါ့ဆိုတော့ယောဂလူတွေပေါ့မဖြစ်ခင်တားနိုင်ရင်တော့အကောင်းဆုံးပါအကိုဟိုကလည်းကိုလည်းတရားနဲ့ဒီဒီမှုနဲ့ပတ်သက်ပြီးတော့ကိုလည်းအများကြီးသိထားပြီးပေါ့အကိုအမြင်လေးပြောပြပါလားအခုဒီ CIN ပေါ်မှာပေါ့နော်ဒီဒီအမှုပေါ်သူတို့ဘက်ကနေပြီးတော့လှုပ်ရှားမှုတွေဆောင်ရွက်မှုတွေနဲ့ပတ်သက်ပြီးအကိုအမြင်လေးပြောပြပါလားကျွန်တော်ကတော့ဒီပေါ့တာဝန်ရှိတဲ့အဖွဲ့အစည်းတွေဟိုဝေဘာနာတဲ့ဆိုင်တော့ကျွန်တော်လူတယောက်အနေနဲ့ပြောရမယ်ဆိုတော့ကျွန်တော်ဟိုပါတာမန်လူအနေနဲ့ကြားရတဲ့သတင်းအချက်အလက်တွေကိုကျွန်တော်မူတည်ပြီးတော့စဉ်းစားရတယ်တချို့ဟာတွေကရှင်းတော့မညီဘူးပေါ့ကျွန်တော်မြင်ပါတော့နောက်ပြီးတချို့ဟာတွေကမင်းကုတ်နေထပ်ထွက်လာတယ်ပေါ့ဒီသတင်းစာရှင်းလင်းပွဲတွေမှာပြောပြတယ်ပေါ့အင်တာဗျူးတွေမှာဖြေနေတာတွေကိုကြားနေရသည့်တန်တော်မှနောက်ထပ်ကျွန်တော်စိတ်ထဲမှာညနေမှာဟိုပါမကြဘူးပေါ့ဟိုပါကျွန်တော်မေးခွန်းနေရှိနေသေးတော့မေးလို့ရရင်တော့ကျွန်တော်ကိုယ်တိုင်တော့မေးကြည့်ရတာဒါပေမဲ့ဒီပြန်တဲ့အထက်မှာပဲကျွန်တော်ဟိုပါအခုအမှုကအစပါလေဆိုတော့အခုတရားခံပေါ်တယ်လို့ပြောတယ်ဒါပေမဲ့စောင့်ကြည့်ကျင်သေးတော့ဘာဒီဖြစ်လာအောင်မလဲပေါ့ဘာဒီပြောမလဲပေါ့ဒါပေမဲ့ကျွန်တော်စိတ်ထဲမှာတချို့ဟာတွေကတော့ရှင်းတော့မညီဘူးလို့ထင်နေတာလည်းရှိဒါကျွန်တော်ပုံမှန်ကြီးအစကိုပြောတာပါ